ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တ
ဒီမှာပုံလေးထဲမှာမာလေးတွေနေတရားတွေနေရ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 ေဟုတ်ပါတယ်တနေ့အောင်ရောက်တဲ့အခါမှာတော့တဲ့ဈေးကန်လေးပဲဆက်ထည့်ရတရားတွေရအောက်ကိုပြုတ်ကြသွားတယ်ဟာဟုတ်ပါတယ်ခုနကမှတရားပင်လေးဟာပဲနေရေလေရေရေအကူကြီးเจ้าမလို့တပြည့်ပြည့်နဲ့အရွယ်ရဝီတရားပင်ကြီးဖြစ်လာတယ်ရလားမာတော့ရွတ်တယ်အသေးတွေနဲ့ဝေဝေစားဖြစ်နေပြီတဲ့ငါဘုံကဟိုဒီတိုင်းတော့အချင်းချင်းမဖြစ်စေရဘူးတဲ့လောကကောင်